အားလုံးပဲမင်္ဂလာပါရှင် The Clinic Dinobo ရဲ့မခိုင်ဖြစ်ပါတယ်။ကျမတို့ကဘာမြေကြီးကတနေ့တက်တိုးတက်ပြောင်းလဲလာတာနဲ့အမျှလှပရေးရနဲ့ပဲမှာလဲဆေးအသစ်တွေကတစ်မျိုးပြီးတစ်မျိုးပေါ်ပေါက်နေပါတယ်။ဒီနေ့ဆိုရင်လဲ Retuo ဆိုတဲ့နောက်ဆုံးပေါ်ဆေးတစ်မျိုးကိုကျမချက်ရတဲ့ client တွေလက်ထက်အရောက်မပို့ပေးခင်မှာကျမကိုယ်တိုင်စမ်းသပ်ကုသမှုခံယူဖို့အတွက် The Clinic Dinobo ရောက်ရှိနေပါပြီ။ Retuo ဆိုတာ Fifth Generation Skin Booster ဖြစ်ပြီးတော့ကျမတို့ client တွေအဓိကလိုချင်တဲ့ချွေးပေါက်ကျင်းစေတာ၊နီမြန်းမှုတွေကို short ချပေးတာ၊အမဲဆက်တွေကိုသက်သာစေတာ skin texture ကိုပုံမကြည်တင်စေပြီးတော့ skin barrier ကိုပါအားဖြည့်ပေးတဲ့အတွက် foundation ကောင်းမွန်တဲ့အသားရည်မှာစတင်ပြီး overall ပုံမကောင်းမွန်တဲ့ရလဒ်ကိုရရှိစေမှာဖြစ်ပါတယ်။ Retuo ဆိုတာရိုးရိုး skin booster တွေလို့ collagen တစ်မျိုးတည်းပါတာမဟုတ်ဘဲနဲ့ Human Acellular Dermal Matrix ဆိုတဲ့ HADN နည်းပညာနဲ့ထုတ်လုပ်ထားတာဖြစ်ပါတယ်။ဒါအပြင် collagen အပြင် skin အတွက်တကယ်လိုအပ်တဲ့ elastin, glycosaminoglycans နဲ့ hyaluronic acid စတဲ့ ECM component တွေပေါင်းစပ်ဖွဲ့စည်းထားတဲ့ Next Generation ECM Skin Booster ပဲဖြစ်ပါတယ်။ကဲအခုတော့ treatment လုပ်တော့မယ်ဆိုတော့ treatment လုပ်ပြီးရင်ဘယ်လိုလေးနေလဲဆိုတာကို experience နဲ့ sharing လုပ်ပြီးပါမယ်ရှင်။ Retuo ကိုထိုးတဲ့အချိန်မှာနာလားဘယ်လိုမျိုးလေးတွေခံစားရလဲဆိုပြီးတော့သိကျင်နေကြတဲ့ကျမတို့ client တွေရှိတယ်ပေါ့နော်ထိုးတဲ့အချိန်မှာနာလားဆိုရင်တော့အရန်ကြီးဆိုးရွားနာတာမျိုးတော့မဟုတ်ပါဘူးဒါပေမဲ့ပုံမှန်ကျမတို့ဆေးထိုးသလိုမျိုးတိတဲ့ခံစားချက်ကတော့ရှိပါတယ်ဒါကလည်းတယောက်နဲ့တယောက် pain threshold ပုံမှန်မှုတည်တာပေါ့နော်ထိုးပြတဲ့အချိန်မှာလည်းတခြားဆိုးရွား side effect ဘာမှမရှိဘဲနဲ့အသားရည်ကပို့ပြီးတော့တင်းရင်းနဲ့ကြည်လင်ဖြစ်သွားတယ်ဆိုပြီးတော့ခံစားရတယ်။နောက်ပြီးတော့ Retuo treatment ကကျမတို့လို working mom တွေအတွက်အချိန်အများကြီးပေးစရာမလိုဘဲနဲ့အချိန်တိုအတွင်းမှာအများကြီးသိတာတဲ့ result ကိုရစေတာမို့လို့ Retuo လို့ခေါ်တဲ့ oral boost treatment လေးကို The Clinic Dinobo မှာစိတ်ချရတဲ့ဆရာဝန်တွေနဲ့ယုံကြည်စွာလာရောက်ပြုလုပ်လို့ရပြီဆိုတာကျမရဲ့အတွေ့အကြုံလေးကနေတစ်ဆင့်ချက်ရတဲ့ client တွေအားလုံးကို sharing လုပ်ပေးလိုက်ရပါတယ်ရှင်။နှုတ်ပြမှုအလားတရားတွေကိုဖန်တီးပေးနေတဲ့ပုံပိတ်မှန်လေးတကူ